မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့မေလ20ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထက်ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါသတင်းတွေထဲမှာတော့တန်တွဲမြို့တိုက်ပွဲမှာစစ်ကောင်စီတပ်ရဲ့လေကြောင်းနဲ့လက်နက်ကြီးသုံးတိုက်ခိုက်မှုတွေကြောင့်အရက်သားသေဆုံးမှုတွေမြင့်တက်နေပါတယ်။ကရင်ပြည်ကော့ကရိတ်မြို့နယ်ထဲမှာတော့တပ်စခန်းတွေကထွက်ပြေးလာတဲ့စစ်သားတွေကကိုဝင်ဆောင်အမျိုးသမီးတစ်ယောက်ကိုတပ်ဖြတ်သွားခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ချင်းပြည်နယ်မြောက်ပိုင်းတွန်းဆက်မြို့နယ်ကြီးခါမြို့တို့ကိုချင်းကကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကမနေ့ကသိမ်းပိုက်ထိန်းချုပ်လိုက်တဲ့အကြောင်းသတင်းပေးပို့ချက်။ကချင်ပြည်ကတိုက်ပွဲတွေမှာတော့ကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတပ်တွေကမြစ်ကျနတဖက်ကန်ဝိုင်းမော်မြို့နယ်ထဲမှာတပ်စခန်းတစ်ခုကလွဲလို့ကျန်တဲ့တပ်စခန်းကြီးငယ်တွေအလုံးကိုသိမ်းပိုက်ထားနိုင်ပြီဖြစ်ကြောင်းသတင်းပေးပို့ချက်ရခိုင်ပြည်ဘူးသီးတောင်ကမီးလောင်မှုလူသေဆုံးမှုနဲ့ပတ်သက်ပြီးဆွတ်ဆွဲချက်တွေကိုအာရခတပ်တော် AA ကဘလို့မျိုးတုံ့ပြန်လိုက်ပါတယ်လဲဆိုတာနဲ့မွန်တော်လိုင်းရေးတပ်ဖွဲ့တွေပူးပေါင်းဆောင်ရွက်မှုကဘလောက်အထိတိုးတက်လာပြီလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရခိုင်ပြည်တောင်ပိုင်းတန်တွဲမြို့နယ်မှာစစ်ကောင်စီတပ်နဲ့အာရခတပ်တော် AA တို့တလှကြော်ကြတိုက်ပွဲမှာစစ်ကောင်စီတပ်ကလေကြောင်းရေကြောင်းကနေလက်နက်ကြီးလက်နက်ငယ်တွေပစ်ခတ်တိုက်ခိုက်မှုတွေကြောင်းအရက်သားထိခိုက်သေးဆုံးမှုမြင့်တက်နေတယ်လို့မြေပြင်တည်င်းရင်းမြစ်တွေကပြောပါတယ် TMG တည်င်းဌာနကကောက်ယူထားတဲ့စီးရင်တွေအရတိုက်ပွဲစတင်တဲ့ဧပြီလ23ရက်နေ့ကနေမေလ19ရက်နေ့ထိအရက်သားသေဆုံးသူအယောက်20ကျော်နဲ့တန်ရရှိသူ5ဦးထက်မနည်းရှိတယ်လို့ဆိုပါတယ်မေလ18ရက်နေ့ကလည်းတန်တွဲမြို့နယ်နတ်တောင်မော်ရွာကိုစစ်ကောင်စီတပ်ကကြက်တိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့လို့ဒေသခံ9ဦးထိသေဆုံးခဲ့ရတာပါတန်တွဲမြို့နယ်အတွင်းတိုက်ပွဲပြင်းထန်မှုနဲ့အတူစစ်ကောင်စီတပ်ကအရက်သားကြေးရွာတွေကိုပြင်းမထားတိုက်ခိုက်လာတဲ့အတွက်လူအစုလိုက်အပြုံလိုက်သေဆုံးမှုဖြစ်စဉ်တွေလည်းရှိလာတယ်လို့ဒေသခံတွေကပြောပါတယ်ကရင်မြို့သားအစည်းအရုံး KNU ထိန်းချုပ်နယ်မြေဒူပလာယာခရိုင်တပ်မဟာ6နယ်မြေကော့ကရိတ်မြို့နယ်ဖူချိမူစစ်ကောင်စီတပ်စခန်းကနေထွက်ပြေးသွားတဲ့စစ်ကောင်စီတပ်သားတွေဟာမနေ့ကကိုဝင်ဆောင်အမျိုးသမီးတယောက်အပါအဝင်ဒေသခံအရက်သား4ယောက်ကိုပစ်တက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်မေလ18ရက်နေ့ညကစခန်းကနေစွန့်ခွာထွက်ပြေးသွားတဲ့အဲ့ဒီစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာထိုင်းမြန်မာနယ်စပ်ဘက်ကိုဥတီထွက်ပြေးသွားတဲ့အချိန်လမ်းကြောင်းတစ်လျှောက်မှာတွေ့တဲ့ကိုဝင်ငါးလားရှိပြီဖြစ်တဲ့အမျိုးသမီးတစ်ယောက်နဲ့အမျိုးသား၃ယောက်ကိုပစ်တက်ခဲ့တာလို့ဒေသခံတွေက KIC ကိုပြောပါတယ်။ဝန်ပြည်နယ်မြို့ပေါ်မှာဖွင့်လှစ်ထားတဲ့ကိုပိုင်ကျောင်းနဲ့ပေါ်ရာဆောင်တို့မှာအနေနဲ့အရရက်ကကျောင်းအနှံထားတဲ့ကျောင်းသားကျောင်းသူဦးရေဟာအရင်နှစ်ထက်အခုနှစ်ပိုများလာတယ်လို့ကျောင်းတာဝန်ရှိသူတွေကပြောပါတယ်အထူးသဖြင့်တိုက်ပွဲပြင်းထန်ပြီးလုံခြုံမှုမရှိတော့တဲ့ကြက်မြော်မြုပ်နယ်နဲ့ရေးမြုပ်နယ်ကအလဲတန်းအထက်တန်းကျောင်းသားကျောင်းသူတွေဟာမော်လမြိုင်မြို့ကိုပိုင်အထက်တန်းကျောင်းကိုရောက်ရှိလာတာလို့ဆိုပါတယ်မော်လမြိုင်မှုတုံနဲ့တန်ဖြူဆဲမြို့ပေါ်ကပေါ်တာဆောင်တဲ့ကိုပိုင်ထက်တန်းကျောင်းတို့အပြင်စစ်ပေးရှောင်တွေအတွက်အတိတ်ကရွယ်ဖွင့်လှစ်ထားတဲ့အတ္တိပတိမွန်မျိုးသားကျောင်းတွေမှာလည်းကျောင်းသားဦးရေများပြားလက်ရှိတယ်လို့ဆိုပါတယ်တိုက်ပွဲပြင်းထန်တဲ့ကျိုင်းမြစ်ဒေသတစ်လျှောက်မှာခြေခံပညာကျောင်းအလုံးပြန်လည်ဖွင့်လှစ်နိုင်ဖို့တာဝန်ရှိဆရာမတွေကပြင်ဆင်နေပေမဲ့အဲ့ဒီဒေသမှာလက်နက်ကြီးကြားရောက်ပောက်ကွဲမှုနှစ်စဉ်ဖြစ်ပွားနေတာပါ2023-24 ပညာတင်နှစ်အတွက်မေလ25ရက်နေ့မှာကျောင်းအနှံရေးနေ့အဖြစ်သတ်မှတ်ထားပေမဲ့မြို့ပေါ်ကိုပိုင်ကျောင်းတွေမှာတော့မေလ3ပိုင်းကနေကျောင်းအနှံနေပြီဖြစ်ပါတယ်ဂရင်းနီပြည်လိုက်ကော်မြို့နယ်အရှိချမ်းကစင်စခန်းအုပ်စုစပေးဆောင်စခန်းရဲ့မူလရန်ကျောင်းမှာတော့တင်ထောက်ကူပစ္စည်းတွေလိုအပ်နေတယ်လို့စပေးဆောင်တွေကိုကူညီပေးနေသူတွေကပြောပါတယ်။အဲ့ဒီစခန်းကကျောင်းစတင်ဖွင့်လှစ်ချိန်ကစပြီးလိုအပ်နေတဲ့ပစ္စည်းတွေကိုကိုထူကိုထရှာဖွေခဲ့ရတာဖြစ်တယ်လို့လည်းဆိုကြပါတယ်။စစ်ဆောင်စခန်းရဲ့မူလရန်ကျောင်းမှာအတန်း6တန်းအထိရှိပြီးဘာသာရပ်ခုနှစ်ခုကိုတင် जा ပေးနေတာပဲဖြစ်ပါတယ်။ကျောင်းနေတဲ့ကလေးလူဦးရေကများနေပြီးအိမ်သာရေပုံးတွေနဲ့ရေခွက်တွေမလုံလောက်တာတွေရှိနေတယ်လို့လည်းပြောပါတယ်။လက်ရှိစာသင်ကျောင်းမှာတော့ကျောင်းသူကျောင်းသားက96ယောက်ရှိနေပြီးဆရာမ3ယောက်ကတင် जा ပေးနေတာပဲဖြစ်ပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်
ဆက်ပြီးတော့သတင်းတော်တွေကိုတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်မြောက်ပိုင်းတွန်းဆန်မြို့နယ်ကြည်ခါမြို့တို့ကိုချင်းကောက်ွယ်ရေးပူးပေါင်းတပ်ဖွဲ့တွေကမနေ့ကတိမ့်ပိုက်ထိမ့်ချုပ်ထားနိုင်ပြီလို့ဆိုပါတယ်။ဒီကြောင့်အပြည့်စုံကိုတော့ခနုတုံသတင်းဌာနက Slide Backup ကသတင်းပေးပို့ထားပါတယ်။မနေ့ကမနေ့ပိုင်းကကြည်ခါမြို့စစ်ကောင်စီစခန်းကိုဝင်ရောက်တိုက်ခတ်ရမှာစစ်ကောင်စီကကြိုတင်ဆုတ်ခွာတွားတာကြောင့်ပြစ်ခတ်မှုမဖြစ်ပွားဘဲအပိတက်ထိန်းချုပ်ထားလိုက်နိုင်ပြီလို့ချင်းမြို့သားတပ်ဦး CNF CNA ပြောရေးဆိုခွင့်ရှိသူစလိုင်းထင်းဒီကပြောပါတယ်ကြည်ခါမြို့ကကျွန်တော်တို့စစ်ကောင်စီရဲ့တပ်စခန်းကိုဒရုန်းနဲ့ကျွန်တော်တို့ရေးချတယ်အဲ့ဒီမှာကျွန်တော်တို့စခန်းကိုဝင်စီးလိုက်တော့အဲ့ဒီမှာသူတို့မှတယောက်မှမရှိတော့ကျွန်စံမျိုးပေါ်မှာလဲခါလာယာ269တပ်စခန်းအထွေထွေအုပ်ချုပ်ရေးဦးစီးဌာနယုံမိသက်ယုံအပါဝင်စစ်ကောင်စီအခြေဆိုင်ရာစခန်းအားလုံးကိုချင်းပူပေါင်းတပ်ကမနေ့ကပဲထပ်မံတိုက်ပိုက်ခဲ့ပါတယ်လက်ရှိတွန်းဆံမျိုးကတိုက်ပွဲတွေမှာချင်းကာကွယ်ရေးပူပေါင်းတပ်ဖွဲ့ကိုစစ်ကောင်စီနဲ့ ZRA EC ပူပေါင်းတပ်တို့ကပျောက်ကြားပုံစံနဲ့တော့တိုက်ခိုက်နေသေးတယ်လို့စလိုင်းထင်းဒီကပြောပါတယ်တွန်းဆံမျိုးထဲမှာကခါလာယာ269တပ်ကုန်းပဲရှိပြီးတော့ JS ခန်းရဲ့နောက်ပြီးတော့မှမြုပ်ထဲတနေရာနေရာဒီမှာအဲ့ဒါလို့တို့ကနေရာချထားတယ်အဲ့ဒါလို့နေရာယူထားတဲ့ဟာကိုကျွန်တော်တို့တပ်ကုန်းကိုရောရေစခန်းကိုရောကျွန်တော်တို့ကသိနိုင်ခဲ့ဒါပေမဲ့အခုမြုပ်ထဲမှာကျွန်တော်တို့နေနေရှင်းလင်းရေလုပ်တဲ့အခါမှာတို့ဖက်ကမြုပ်ထဲကနဲ့အပြန်သာဒီခါတာရှိသေးလို့ဆိုတော့အဲ့ဒီတွန်းစားမြို့မှာစစ်ကောင်စီတပ်ဖွဲ့တွေကင်းစင်ပြီးလို့တို့လိုမရသေးဘူးခင်ဗျာဒါပေမဲ့သူတို့ရဲ့ချေချာချတဲ့စခန်းကြီးအလုံးတော်ကျွန်တော်တို့တင်းစီပြီးခင်ဗျာမြို့သိမ်းတိုက်ပွဲ၄ရက်အတွင်းစစ်ကောင်စီဟာလေကြောင်းတိုက်ခိုက်မှုနေစဉ်ပြုလုပ်ခဲ့ပြီးမနေ့ကလေကြောင်းပစ်ကူ၁၀ချိန်ခန့်နဲ့အများဆုံးလာရောက်ပစ်ခတ်ခဲ့တယ်လို့သိရပါတယ်။တွန်းဆန်မြို့သိမ်းစစ်စင်ရေးဟာရှင်းပြအစိုးရကာကွယ်ရေးဝန်ကြီးဌာနကဖော်ဆောင်တဲ့ပထမဆုံးမြို့သိမ်းစစ်စင်ရေးဖြစ်ပြီးမေလ16ရက်ကစတင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။CNA အပါအဝင်ချင်းကာကွယ်ရေးတပ်ဖွဲ့ဝင်14ဖွဲ့ကပူးပေါင်းပါဝင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကထိုးစစ်ဆင်တိုက်ခိုက်နေတဲ့မြို့တော်မြစ်ကျနာတဖက်ကန်းကဝိုင်းမော်မြို့နယ်ထဲမှာရှိတဲ့စစ်ကောင်စီတပ်ရဲ့စခန်းတွေထဲမှာတော့ရွှေညောင်ပင်ခမာရ311တပ်စခန်းတစ်ခုပဲကျန်နေတော့တာဖြစ်ပါတယ်။၃ရက်မြောက်တဲ့အထိတိုက်ပွဲကပြင်းထန်နေဆဲဖြစ်သလိုတိုက်ပွဲကဝိုင်းမော်မြို့ဘက်ကိုဦးတည်လာနေပါတယ်။ကချင်သတင်းဌာနကအမိုးကသတင်းပေးပို့ထားပါတယ်။ဝိုင်းမော်မြို့နယ်တပတ်ချောင်းအနီးတစ်ဝိုက်မှာရှိတဲ့စစ်တပ်ရဲ့ဗျူဟာမြောက်တပ်စခန်းကြီးနှစ်ခုဖြစ်တဲ့လုံဇက်ကောင်နဲ့ဂဇူးတက်စခန်းကြီးတွေပါဝင်စခန်းကြီးစခန်းငယ်10ခုလောက်ကိုစစ်စင်ရေးနေ့ရက်အတွင်းမှာ KI နဲ့ပူးပေါင်းအဖွဲ့တွေကအပိတက်သိမ်းပိုက်ခဲ့တာဖြစ်ပါတယ်ဒီကနေ့တော့နောက်ဆုံးကြန့်ရှိနေတဲ့ရွှေညောင်ပင်ခမရ311တက်စခန်းကြီးကိုအပိတက်သိမ်းပိုက်ဖို့တိုက်ပွဲတွေဆက်ဖြစ်နေစေဖြစ်တယ်လို့ KI ရှေ့တန်းတရင်းမြစ်တယောက်က KNG ကိုပြောပါတယ်ဒါဘုံတော်တယ်ကဘိုင်းမော်ကင်းရနဲ့ဘုံတော်တယ်ကမအဒရာမက်ဆေဝထောဘုံဝိုင်းမော်ဒီရာတောင်ကုန်းဘက်မှာရှိနေတဲ့တပ်စခန်းတွေကမကြံတော့ဘူးဟောထောက်ဘူးပြင်ပူကောင်တင်ကလိုက်ဖုံတွေလည်းမကြံတော့ဘူးကစုတပ်စခန်းလည်းတင်ထားပြီးရှင်ယောင်ပြင်ရွာမှာလည်းကြေးရွာတွေကခံအထင်းချုပ်ထားနိုင်ပြီးတပ်စခန်းအနေငယ်ကြံသေးတယ်ဝိုင်းမော်မျိုးအနေခါရှိအထင်းတင်ထားနိုင်ပြီလို့ပြောလို့ရပြီလက်ရှိဝိုင်းမော်မြို့နယ်အနီးဆုံးဖြစ်တဲ့ကစူးကျေးရွာကနေဝိုင်းမော်မြို့မရောက်ခင်ခါရှိရွာအထိကို KI တပ်တွေရထိန်းချုပ်နေပြီဖြစ်သွားပြီဖြစ်ပြီးတော့အဲ့ဒီတကြောမှာရွှေညောင်ပင်တပ်စခန်းတစ်ခုပဲကျန်နေတာဖြစ်ပါတယ်။တစ်ဖက်မှာစစ်ကောင်စီဘက်ကလည်းဝိုင်းမော်မြို့နယ်ထဲတိုက်ပွဲတွေဖြစ်ပွားနေတဲ့နေရာဘက်ကိုလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်နေတဲ့အတွက်မနေ့ညနဲ့ဒီကနေ့မနက်ပိုင်းမှာပဲမိုင်းနားစစ်ဆောင်စခန်းကပြည်သူတွေရှိတဲ့အနီးတစ်ဝိုက်မှာလက်နက်ကြီးတွေကြားရောက်ပောက်ကွဲမှုတွေရှိခဲ့ပါတယ်။စစ်တပ်ကဝိုင်းမော်မြို့ကိုလက်မလွတ်ရရည်အတွက်ရောက်ပိုင်းတဲ့စစ်ဌာနချုပ်မြင့်ကြီးနာချက်ပေါင်ချန်ရက်ွက်နဲ့လက်ကုံးရက်ွက်မှာရှိတဲ့ပေါ်ဦးဖုံးချောင်းလေတက်နဲ့ဆန်ကားရွာကြားကရေလေကျွန်းဝိုင်းမော်58တပ်ရင်းစတဲ့နေရာတွေကနေလက်နက်ကြီးတွေအထိုင်ချထားပြီးတော့အဆက်မပြတ်ပစ်ခတ်နေတယ်လို့ဒေတာကနေကပြောပါတယ်။ဒါ့အပြင်တိုက်ပွဲဖြစ်ပွားနေတဲ့နေရာဘက်ကိုစစ်တပ်ကနေတိုင်းဆိုလိုဝိုင်းတွဲအမျိုးသားချက်လျင်နဲ့ဘုံကျဲတိုက်ခိုက်တာတွေလှုပ်ဆောင်နေပါတယ်ခမားရခိုင်ပြည်ဘူးတီတောင်မြို့ပေါ်မှာဖြစ်ပွားခဲ့တဲ့မိလောင်မှုလူထိခိုက်သေးဆုံးမှုစတဲ့အကြမ်းဖက်မှုတွေနဲ့ပတ်သက်ပြီးဆွဆွဲချက်တွေထွက်ပေါ်လာတဲ့အပေါ်အာရခတ်တပ်တော် AA ကအခြေအမြင့်မရှိတဲ့ဆွဆွဲချက်တွေဆိုပြီးတော့ပယ်ချလိုက်ပါတယ်။နရင်ဂျရာအေးမြတ်ခိုင်ကစူးစီးထားပါတယ်ရှင်။
မေလ18ရက်နေ့ညကအရက်ခတ်တော်အေးမိရှိုခဲ့တဲ့အတွက်ကြောင့်ပူတိတော်မျိုးပေါ်မှာရှိတဲ့မွတ်စလင်တွေရဲ့နေအိမ်အများအပြားမိလောက်ပြကြခဲ့ရတယ်လို့မွတ်စလင်စင်ပေးဆောင်တွေခေါ်လုံနေတဲ့အမှတ်1အခြေခံပညာအထက်တန်းကျောင်းကိုအေးအေးကဒရုန်းပုံကျေချခဲ့တဲ့အတွက်ကြောင့်ထိခိုက်သေးဆုံးမှုတွေအများအပြားရှိခဲ့တယ်လို့မွတ်စလင်အသိုင်းအဝိုင်းနဲ့တက်ကြွလှူရှာသူတယောက်ကဆွဆေးမှုတွေရှိနေပါတယ်ဒီဆွေးဆေးချက်တွေဟာအခြေအမြစ်မရှိတဲ့ဆွေးဆေးချက်တွေသာဖြစ်တယ်ဆိုပြီးအေးအေးပြောခွင့်ရသူဥခိုင်ဒုက္ခကပေးရှားလိုက်ပါတယ်။ဒီဟာကတော့လုံးဝမမှန်ကန်ပါဘူးကြ။ဒီပြောမယ်ဆိုလို့ကျင်တော့ဒါအခြေအမြစ်မရှိတဲ့ဆွေးဆေးချက်လို့ပဲပြောရမှာဖြစ်ပါတယ်။ဟိုတကယ်တော့ဒီဘူးဒီတော်မျိုးသေးမှာနေရာယူထားတာကဒီအကျန်းဖက်ဖက်စစ်စစ်ကောင်စီတက်တွေရှိတယ်ပြီးလို့ရှိရင်ဒီဒီနေ့အတူတူပူးပြပြီးတော့မှတိုက်ပွဲဝင်နေတဲ့ဒီမွတ်စလင်အကျန်းဖက်အဖွဲ့အစည်းတွေရှိတယ်အာဆာတို့နောက်ဒီ ARA ပြီးလို့ချင်း RS ဆိုပေါ့နော်နောက်ဒီအကျန်းဖက်စစ်ကောင်စီကမကြာခင်ကတင်နှံပေးပြီးတော့မှဒီလက်နက်တပ်ဆင်ပေးထားတဲ့မွတ်စလင်လက်နက်ကင်တွေရှိတယ်ဆိုတော့မနေ့ကညအထိပေါ့နော်အဲ့ဒီအဖွဲ့တွေကအဲ့ဒီရုပ်သေးမှနေပြီးတော့သူတို့ဆက်လက်ပြီးတော့မှရှိနေတော့နေဖြစ်တယ်ဆိုတော့မနေ့ကညမှဒီအကျန်းဖက်စစ်ကောင်စီဘက်ကနေဘူဒီတော်မျိုးကိုလေချောင်းကတိုက်ခိုက်ခဲ့တာရှိတယ်ဆိုတော့ဘူဒီတော်မျိုးကိုအဲ့ဒီလေချောင်းတိုက်ခိုက်မှုမှာအင်းတချို့မိလောင်တာတွေရှိတယ်တချို့အထောက်အဦတွေကိုသူတို့ကိုယ်တိုင်မိရှိုးပြီးတော့မှဗီဒီယိုရိုက်မှတ်တမ်းတင်တယ်ပြီးလို့ရှိရင်နိုင်ငံတကာပို့တာပေါ့နော်အာဒီမှာအေကမိရှိုးတွေပေါ့အဲ့လိုမျိုးဒီလောက်ကြံပြီးတော့မှနိုင်ငံတကာအဖွဲ့အစည်းတွေကိုဒါလိန်လေဝါဒချမ်းတာတွေရှိတယ်အင်းနဲ့အရက်ဖက်ပြစ်မှတ်တွေကိုတိုက်ခိုက်တာမျိုးလုံးဝမရှိသလိုအပြစ်မဲ့အရက်သားပြည်သူတွေကိုလည်းလူမျိုးဘာသာမခွဲခြားပဲကူညီကောက်ကွယ်ပေးနေတယ်လို့သူကဆိုပါတယ်။ဘူးတိတော်မျိုးသိမ်းတိုက်ပွဲပြင်းထန်နေချိန်မှာစစ်ကောင်စီတပ်ကလေကြောင်းကနေပုံကျဲခဲ့လို့နေအိမ်တွေမီးလောင်မှုတွေရှိခဲ့တယ်လို့ဥခိုင်ဒုက္ခကဆိုပါတယ်။နေဦးတော်လိုင်းကြီးကနေပောက်ဖွာလာတဲ့မွန်လူမျိုးအခြေပြုလက်နက်ကင်တော်လိုင်းကြီးတပ်တွေဖြစ်တဲ့ MSRF နဲ့ MSDF တို့ဟာစစ်ရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုလုပ်ငန်းစဉ်တွေစတင်လှုပ်ဆောင်နေပြီလို့နှစ်ဖက်အဖွဲ့တာဝန်ရှိသူတွေကတန်လွင်တိုင်းကိုပြောကြပါတယ်။ကိုဝိုင်နေကသတင်းပေးပို့ထားပါတယ်။ MSRF နဲ့ MSDF တို့ဟာဆက်အာဏာရှင်နဲ့အာဏာရှင်စနစ်အမျိုးမျိုးကိုအမြင့်ပြတ်တဲ့အထိတိုက်ပွဲဝင်သွားပြီးအချုပ်ချာအာဏာနဲ့ပြည့်ဝတဲ့မွန်ပြည်ထူထောင်နိုင်တဲ့အထိမဟာမိတ်တပ်တွေအဖြစ်အထူးတကားပူးပေါင်းတိုက်ပွဲဝင်သွားဖို့သဘောတူတယ်လို့မွန်ပြည်တော်လှန်ရေးတပ် MSRF ပြောခွင့်ရနိုင်တကားကပြောပါလိမွန်ပြည်တော်လှန်ရေးတပ် MSRF နဲ့မွန်ပြည်ကာကွယ်ရေးတပ် MSDF တို့ဒီသဘောတူညီချက်အတိုင်းပဲထုတ်ပြန်ကြေညာရတဲ့အတိုင်းပဲပူးပေါင်းဆောင်ရွက်မှုတွေအများကြီးလှုပ်ဆောင်နေတာရှိပါတယ်တင်နန်းတွေလည်းအထူးတကားတက်ရောက်နေတာတွေရှိပါတယ်အဲ့ဒါအပြင်အခြားသောတော်လှန်ရေးဒီမွန်ပြည်အခြေစိုက်တော်လိုက်အဖွဲ့အစည်းများနဲ့အတူတကွပူးပေါင်းဆောင်ရွက်သွားဖို့လဲဆွေးနွေးတာတွေလည်းရှိပဲမမိတ်တပ်ဖြစ်ပူးပေါင်းတိုက်ပွဲဝင်သွားဖို့သဘောတူထားတဲ့မော်ပြီတော်လိုက်တပ် MSRF နဲ့မော်ပြီကာကွယ်တပ် MSDF တို့ဟာအခြေခံစစ်တပ်နှန်းတွေနဲ့စစ်ပစ္စည်းထုတ်လုပ်ရေးလုပ်ငန်းတွေမှာအတူတကွလှုပ်ဆောင်သွားဖို့ပါဒါအပြင်စစ်ပတ်ဆိုင်ရာတရင်အချက်လက်တွေနဲ့စေအတွေ့ကြုံတွေကိုအပြန်အလှန်ဖလှယ်သွားဖို့နဲ့စစ်စင်ရေးတိုက်ပွဲတွေပေါက်ပေါက်လာရင်မဟာမိတ်အသွင်အတူတကွတိုက်ပွဲဝင်သွားဖို့ကိုလည်းသဘောတူထားကြပါသည်ဖက်တက်တွေရဲ့စစ်ရေးပူးပေါင်းဆောင်ရွက်မှုအနေနဲ့အထူးတပ်ဖွဲ့တစ်ဖွဲ့အမြန်ဆုံးဖွဲ့စည်းဖို့ကိုလည်းဆောင်ရွက်နေတယ်လို့ဒေါက်တာသီရိမွန်ချန်းကပြောပါတယ်ဟိုစစ်ရေးပူးပေါင်းဆောင်ရွက်မှုအနေနဲ့ MSDF MSRF အထူးတပ်ဖွဲ့တစ်ဖွဲ့အမြန်ဆုံးဖွဲ့စည်းဖို့ဟိုလက်တွေ့လုပ်ငန်းတွေဟိုစီစဉ်ချမှတ်နေတာလည်းရှိပါတယ်ဟိုဒါကြောင့်မို့မွန်ပြည်စစ်မျက်နှာတစ်ခုလုံးမဟာဗျူဟာမြောက်စီးရေလှုပ်ရှားမှုတွေမှာ MSDF နဲ့ MSRF ပူးပေါင်းထားတဲ့အထူးစစ်စင်ရေးတပ်ဖွဲ့တစ်ဖွဲ့လည်းမကြာခင်ဖွဲ့စည်းလှုပ်ရှားသွားဖို့အမြန်ဆောင်ရွက်နေပါတယ်ခင်ဗျာမွန်ပြည်သူတွေရဲ့သဘောဆန္ဒကိုဦးထိပ်ထားပြီးမွန်နိုင်ငံရေးနဲ့မွန်တော်လိုင်းအင်အားစုတွေကြားညီညွတ်မှုကိုရည်ရွယ်ပြီးမွန်ပြည်ဖက်ဒရယ်ကောင်စီ MSFC မွန်ပြည်တော်လိုင်းရေးတပ် MSRF နဲ့မွန်ပြည်ကာကွယ်ရေးတပ် MSDF တို့တွဲဆောင်ဆွေးနွေးမှုတွေပြုလုပ်ခဲ့ကြတာပါခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။